或者啥那个的，这虫子养啊，水皮呢，啊，那那那虫啊呀，都是那苦，人就拉的，比他妈看着你呢，好几下按住，没打把我呢，这样，后一个呢，好比嘛没打把我呢。我面部那你有何必吧没这你个把地上比的没把你就马扎的地上把人那没扎好的只要水面那片尾的没扎皮吧这你个没扎都把这马扎的没扎把我那设的你皮吧没家不阿婆那你有何必吧反正就没家把我那不阿婆有何必啊就可你既没收入戏那这话对吗牙干米头大米摩汉米米中话的这红红长你的咱们民家的年年纪也民家的没动吧。这个年年纪也民家没救命啊。没人命。哎你妈没个啥车手机啊。没动吧呢将就比较好查查去。老婆给你不能打呀找得给你无我的力。头得给你不能打呀摸还给你无我的力。摸还给你不能打呀那个给无我的力。那个给无我的力那个那个都都可以。你们拉着着不要去呀。刚才一破比如他吧。他那个一地我把你的话拉着。还可以照顾你比较一件皮吧。这老板没有将就比较多大米照顾。多大米将就比较摩哈米照顾。摩哈米照顾我没有米的照顾你。没有米照顾你。那就还对啊都看米的都红红照顾。家庭也告诉你美国年岁奶奶也气愤了。啊不表的罗巴米罗巴米摩哈米也也米。你美国年岁大家这样一个没气无啦。这样一个没家把我拿去。哎你美国年岁大家也生也一批吧。没咋把我那一生一一般的你啊。欧尼都不地方没咋没把你都嘛咋的。也是面呐。这面呐这面呐是没咋离吧离吧过的。没咋把我那一生这么有。没咋漏不离嘛咋的。没咋把我那是这么有。那么有东西吧呢。没咋一人睡那没有表家属一准没地方没咋没把你就骂咋的没咋把我那不阿蒙啊我一准的一下前面那个啥个一准蒙啊这没有啥个是鸟鸟鸟这个是鸟鸟鸟细苗啊尿道好啊切哎你都努力呢主播都有一样里面呢啊唱一样里面呢这就收逼了好啊切一样这样努力马步努力的你啊啊细一样啊细长一样长一样啊尿道一样啊尿苗一样苗一样啊细苗一样
အဲ့ဒီလိုမှတ်ရင်လည်းပဲအရာချဲကပြီးရပြီးပါအဲ့ဒါဥပမာအရှိအယရှိပါသေးရဲ့ဥရတိမာယဒိသာယတပ်ပိတန်တာအဝိရာဟွန်တုအပြာပိဇာဟွန်တုအနိကာဟွန်တုဒုက္ခိအတ္တနံပရိဟရံတုတူလေးချက်ဟာမေတ္တာဘာဝနာပြအယတမျက်နာအတွက်မေတ္တာလေးပါပွားကြရင်ကျန်တဲ့အရာကိုမျက်နာအတွက်အကုန်လုံးမေတ္တာပွားကြသွားတယ်။အဲဒီမှာအရှိအယ၌ရှိသောအနန္တဆက်ကျဝလာအနန္တသတ္တဝါမေတ္တာကအပမိညာကမထခေါ်ပါလေ။ဒါကြောင့်အပိတ်ချမထားရ။ဒါကြောင့်မနှိုင်းရှင်နိုင်လောက်အောင်များတဲ့အနန္တသတ္တဝါအဲ့ဒီလိုရှိကြဝလာလည်းပဲအရှိဘက်ကအနန္တရှိကြဝလာရှိကြဝလာအနန္တမှာရှိရတဲ့အနန္တသတ္တဝါတွေအာယုံပြုပြီးတော့အဝိရာဟွန်တုဆိုတာကဘေးရန်ခတ်သိငြိမ်းရပါစေတယောက်တယောက်ရန်ပြုလို့တဲ့စေတနာဘုန်းကြီးတို့ရှားအခေါ်ဝေရစေတနာလို့ခေါ်တယ်အဲ့ဒီဝိရစေတနာရံပြုလို့တဲ့စေတနာဖြစ်ရင်ဒေါသတွေဖြစ်လာတယ်ဒေါသတွေဖြစ်လာရင်ကိုယ်ရှိတ်ချင်းရတယ်အဲ့ဒီကိုယ်ရှိတ်ချင်းရရင်နှလုံးရှိတ်ဝမ်းမအေးချမ်းတော့ဘူးအေးနှလုံးရှိတ်ဝမ်းပူပန်အဲ့ဒါကြောင့်ဒီလေးခုကိုတတ်ပြီးတော့အဝိရဟွန်တုကြည့်ပြီးတော့ဘေးရန်ခတ်သိရင်ရပါစေအရာပိဇာဝန်တုကြည့်ပြီးတော့ဒေါသခတ်သိငြိမ်းရပါစေအနိကာဝန်တုကိုကြည့်ပြီးတော့ရှင်ယခတ်သိငြိမ်းရပါစေဒုက္ခိအတ္တနာပရိဟရံတုကြည့်ပြီးတော့ကိုယ်ရှိနှလုံးရှိဝအေးချမ်းရပါစေလို့ဆိုရင်ဗမာကြီးနဲ့ဗမာပွားရင်အဲ့အတိတ်ပဲမချင်းရမရှိဘူးရရှိမှုမိထားလူမှုရှက်ကုန်တည်းကိုချထားပြီးတော့ဘုရားကြည့်ရအောင်ဘုန်းကြီးတို့ရှာတဲ့ကလာတဲ့အရက်အလွားနဲ့တူယူအရက်လေးမျက်နှာအထောက်အရက်လေးမျက်နှာအောက်အရက်လေးမျက်နှာအထက်အရက်အောက်အရက်အထက်အရက်အားလုံးအရက်ခြေမျက်နှာမေတ္တာဘာဝနာပွားရအောင်ဒကာကြီးတွေဒကာမကြီးတွေရှက်ခုံးတည်းမြတ်စွာချပြီးတော့ဩဒီဓိတာခရဏမေတ္တာကိုအရင်ပွားကြရအောင်မြတ်လိုက်ဆိုကြအရှိအယ၌ရှိသောရှိရာရှိသောအနန္တရှက်ကြဝလာအနန္တတတ္တဝါတို့ဘိယံခတိယေညာမာရှိသောနာခတိယေညာမာရှိရှိယခတိယေညာမာရှိနှလုံးရှိဝါအေးချမ်းကြပါစေအနောက်အယ၌ရှိသောအနန္တရှိကြဝလာအနန္တတတဝါတို့ဝိယံခတိယေညာမာရှိသောတာခတိယေညာမာရှိသီယခတိယေညာမာရှိနှလုံးရှိဝါအေးချမ်းကြပါစေမြောက်အယတ်၌ရှိသောအနန္တရှိကြဝလာအနန္တသတ္တဝါတို့ဘိယံခတိယေညာမာရှိသောတာခတိယေညာမာရှိရှင်ယခတိယေညာမာရှိနှလုံးရှိဝါအေးချမ်းကြပါစေသောအယတ်၌ရှိသောသောအယတ်၌ရှိသော
Ananda Shakyavala, Ananda Lattavadu, Viyam Kalli, Yingyavari, Rola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, She don't know a young man, she don't. Ananda Shakyavala, Ananda Lattavadu, Viyam Kalli, Yingyavari, Dola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, Nam Miao Zhang, Yana Shiro, Ananda Shakyavala, Ananda Lattavadu, Viyam Kalli, Yingyavari, Dola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, She Miao Zhang, Yana Shiro, Ananda Shakyavala, Ananda Lattavadu, Viyam Kalli, Yingyavari, Rola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, Nau Gong Gong, Yana Shiro, Ananda Shakyavala, Ananda Lattavadu, Viyam Kalli, Yingyavari, Dola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, Oh, Yana Shiro, Chewon Jin, Ananda Shakyavala, Abbe Bunga, Ananda Lattavadu, Viyam Kalli, Yingyavari, Dola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, Che Yana Shiro, Che Won Jin, Ananda Shakyavala, Ananda Nabyamadu, Viyam Kalli, Yingyavari, Dola Kalli, Yingyavari, Shiye Kalli, Yingyavari, Nalong Shewa, Ichan Yavari, Oda Medi Lambi Dhamme Bali Doka Lare, Tila Parana Meda Lukore, Yashe Miena, Ayong Yu Bira Piang Hui De Meda, Di Yashe Miena Tabunga, Ubiyanga Lube, Shalenga Tadaga, Ashi Anna Miao Yao, Di Ashi Anna, Ashi Dong Rao, Anna Miao Dao, Ashi Miao Dao, Anna Dong Rao, Dalu Semar. Hey,
องค์นี้รู้ไม่เนี่ยไม่จ้างเลยก็อายะชะองค์จ้างได้ลูกศิษย์ไอ้นี่รู้อายะชินอาจารย์ยะคุรู้เมตตาปွားมั้ยสู่เนี่ยไปปွားยะมาปွားก้าวมายะคุเปล่าเนี่ยเมตตาภาวนาสู่นี้อ่ะองค์นี้รู้ดิขึ้นมอเสียတော်จีเนี่ยปွားเนี่ยดีอาจารย์มาสู่อยู่อาจารย์ဟောล่ะအထက်အရာနဲ့အောက်အရာကြတော့ဒီနေ့ခြေဝန်းကျင်အနန္တဆေကျော်လာလို့ခြေဝန်းကျင်ကလေးထက်ရဘာဖြစ်လို့လဲဆိုတော့အဲ့ဒီခြေဝန်းကျင်မထက်ရင်အောက်အရာနဲ့ရှိသောအနန္တဆေကျော်လာလို့ထိုးလိုက်ရင်ဒီဆေကျော်လာအောက်မှာဆေကျော်လာတိုက်တည်တဲ့ဓာတ်ပြီးတဲ့ဓာတ်ပြီးတဲ့ဓာတ်အောက်မှာပေါ့ဒီဆေကျော်လာတွေအနန္တရှိတယ်လို့ဒီလိုအဓိပ္ပာယ်ရောက်မဟုတ်ဘူးအမှန်ကဒီဆက်ကြဝလာမှာအခုမြေအောင်မြေအောင်မှာရေရှိတယ်ရေအောင်မှာလေရှိတယ်လေအောင်မှာအရတကာသဆိုတဲ့ကောင်းကင်ကြီးပဲရှိအောင်မှာဆက်ကြဝလာတိုက်မရှိဘူးဘေးပဝန်းကျင်မှာတော့ဆက်ကြဝလာတိုက်တယ်အနန္တရှိအဲ့ဓာဒီအာယုံရောက်အောင်လို့အောက်အရာနဲ့ရှိတော့နောက်နာကခြေဝန်းကျင်ဆိုတာဘေးပတ်ပတ်တယ်လို့ဆိုလိုတယ်။အနန္တဆက်ကြဝဠာ။အဲဒီဆက်ကြဝဠာကဘာဖြစ်လို့တလူပို့ရတော့ဆိုတော့ကိုင်းကအရက်ရှင်းမြတ်တာပြောတော့ငါအပေပုံလားဒီစိတ်ကအာယုံမရောက်ဘူး။ဟိုကိုကိုယ်တိုင်ပို့ကြည့်ရင်မရောက်တာတွေ့ရ။အဲဒါကြောင့်အပေပုံလားဒီကိုအာယုံရောက်အောင်လို့အောက်အရာကပွားရ။ထိုအတူပဲအရရှင်းမြင်တာပွားတော့ကအထက်ကမျက်စီဓမ္မလေးမပေါ့ဟုတ်အာယုံနဲ့မှမရောက်ဘူးမိမိတို့လူတွေတပြင်းနဲ့တည်နေတဲ့လူတွေကလာအာယုံရောက်လို့အထက်ကမျက်စီဓမ္မလေးရမြစ်တာပွားရအောင်ဆိုပြီးတော့အထက်အရနိုင်ရှိတော့အနန္တဆက်ကြဝဠာလို့ထူတဲ့ရှင်းနာကထဝန်းကျင်လို့ထည့်ရတယ်ဒီအတိုင်းပဲဒီထဝန်းကျင်မထည့်လို့ရှိရင်ဒီဆက်ကြဝဠာရဲ့အထက်မှာဆက်ကြဝဠာတိုက်တည်ရှင်းလဲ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 အနန္တဆက်ကြဝဠာလို့အဲ့ဒီလိုထင်ပြအဲ့ဒီလိုမထင်အောင်အဲ့ဒီအချင်းကိုကြားမြစ်ပြီးတော့ထဝန်းကျင်ဆိုတော့ဘေးပတ်ပတ်တယ်အနန္တဆက်ကြဝဠာအနန္တနတ်ပြည်မှာတို့ဒါလေးပဲထူရဓာတိသာကရဏမေတ္တာလို့ခေါ်ရမေတ္တာဘာဝနာဓာတ်အနည်းဘုရားဘာသာသူတော်ရှင်တွေသည်နေ့စဉ်နေ့စဉ်အမြဲမပြတ်မေတ္တာသုတ်ပရိတ်ကိုကြားရနာရကိုယ်တိုင်လည်းပဲယူကြရဒီမေတ္တာသုတ်ပရိတ်ဆိုတာကမေတ္တာဘာဝနာဆက်တနည်းပွားတဲ့သုတ်အညာတော့မရိကြတော့မေတ္တာဘာဝနာဆက်တနည်းပွားတာကရှင်းဥရောဒုက္ခိနောဝခေမီနောဟွန်တုသဗ္ဗတ္တဘဝန္တုဒုက္ခိတ္တသဗ္ဗတ္တခသိဉ္စဥဆုံးအလုံးစုံသောသတ္တဝါတို့သည်ဒုက္ခိနောဝကာယိကဒုက္ခနှင့်ပြည့်စုံကြကုန်သည်ဖြစ်၏တကားဒုက္ခိတ္တရှိတတိကဒုက္ခနှင့်ပြည့်စုံကြသည်ဖြစ်၏တကားခေမီနောဘေးရန်ဝိပအေးမြရကုန်ပြီ။ဝန္တုဘဝန္တုဖြစ်ကြပါစေ။သတ္တဝါတွေကိုတခွန်းခဲနဲ့ခြုံပြီးတော့ကိုယ့်ရဲ့မေတ္တာဖြစ်လို့သူ့ကိုဘုန်းကြီးတို့ရှားအခေါ်လက်ပသင်္ဃာကမေတ္တာလို့ခေါ်တယ်။အဲဒီလက်ပသင်္ဃာကမေတ္တာပို့ခြင်းရင်အာလုံးဘဒ္ဒဝါတွေဆက်ကုန်ကြရင်မြင့်စွာချပြီးတော့ယုံယုံများစွာတတ်တော်အချမ်းသာကိုရှိမြဲပါစေ။ဥပယံဘိကင်းရှင်ဝိညာဉ်ဤကြပါစေ။အာလုံးဘဒ္ဒဝါတွေခြုံပြီးပို့တဲ့တပ္ပသင်္ဃာကမေတ္တာဓမ္မတနည်း၎င်းတော့ယေတိရှိပါဏဘုဒ္ဓတိတတဝါသာဝရဝနဝပိတာအားလုံးကြားရတဲ့အားလုံးရွနဲ့ရွကြ။ဘုန်းကြီးတို့ဒီပါဠိလိုတကယ်မေတ္တာပွားပြီးဆိုတော့ယေကေရှိပါဏဘုဒ္ဓတိ
တသာဝါသာဝရဝအနောတိသာသဗ္ဗတတ္တဘဝံတုဒုက္ခိတ္တာအဲ့ဒီလိုပို့ရပါလေဟိုးဟိုးနောက်လာမှာသူရဲ့အဖြစ်အပျက်ကရှိပါအဲ့ဒါကိုဘုန်းကြီးတို့ဘဂဝါနှစ်ပုံနှစ်ပုံနှစ်ရှုနှစ်ရှုထားပြီးပွားတဲ့မေတ္တာမှုသူ့ကိုဒုက္ခမေတ္တာလို့ခေါ်တယ်ဆိုရပါစို့ခင်တစ်မျိုးတည်းရှာနေရတော့အာယုံရရှိမကြီးနှစ်ခုနှစ်မျိုးတော့အာယုံကြောင့်ကျင်းတယ်လို့ပဲအခုလည်းပဲသတော်အားတွေကိုအကုန်လုံးတစ်ခွန်းနဲ့ခြုံပြီးသဗ္ဗသင်္ခါရကနေအာမရရင်ဒုက္ခမေတ္တာလည်းဝါနှစ်ပုံသာပြီးပွားတဲ့မေတ္တာပွားနိုင်ဖို့တလာဝါခြားဝရဝါအနောကိတာသဗ္ဗတတ္တဘဝံတုဒုက္ခိတ္တာလို့ပွားရဗမာလူပြောတော့တတဝါဆိုတာကြောက်တတ်တဲ့တတဝါဒေါသကိလေသာမကင်းသေးတဲ့ပုထုရှင်သောတာပန်တရားကံကိုကြောက်တတ်တဲ့တတဝါလို့ခေါ်တယ်သာဝရဆိုတာမကြောက်တတ်တဲ့တတဝါဒေါသကိလေသာကင်းလို့မကြောက်တတ်တဲ့တတဝါဆိုတာအနာဂတ်နဲ့ယဟန်တာအဲဒီနှစ်ခုကြောက်တတ်မကြောက်တတ်နှစ်ရများစွာတတဝါချမ်းသာကိုရှိမြဲပါစေဥပယံပေးကင်းရှင်ဝေးရိအေးကြပါစေဒီလိုပွားရပါတလားသူရဲ့တွဲပဲနောက်လာမှာဒိဋ္ဌာဝါယေဝအဋ္ဌိတာဗမာလူပြောရင်မိမိမျက်စိနဲ့မြင်အပ်တဲ့သတ္တဝါတွေဟောဒီဓမ္မယုံကြည်ပေါ်မှာဒီအခြားဒီအဆောက်အုံထဲမှာရှိနေတဲ့သတ္တဝါတွေဟာမြင်အပ်တဲ့သတ္တဝါဒီအဆောက်အုံရဲ့ပြင်ဘက်ကအရက်ဆယ်မျက်နှာရှိတဲ့သတ္တဝါတွေဟာမမြင်အပ်တဲ့သတ္တဝါနှစ်ခုထားပြီးတော့မြင်အပ်မမြင်အပ်နှစ်ရပ်များစွာတတ္တဝါချမ်းသာကိုရှိမြဲပါစေအဲ့ဒီလိုပွားရပါမယ်နောက်ကဒူရီဝတန်တိအဝိဒူရီဆိုတာကအဝိမာနေတဲ့တတ္တဝါအနိမာနေတဲ့တတ္တဝါဘုနဲ့ကတတ္တဝါနှစ်မျိုးကိုပြန်လိုက်တာအဝိမာနေတဲ့တတ္တဝါဆိုတာဒီအဆောက်အုံပြင်ဘက်ကအရက်ဆယ်မျက်နှာမှာနေကြတဲ့တတ္တဝါတွေအနိမာနေတဲ့သတ္တဝါဆိုတာဒီအဆောက်အုံအတွက်မှရှိတဲ့သတ္တဝါတွေအာယုံပြုပြီးတော့ဝိနေနီးနေနဲ့ထွေများစွာသတ္တဝါချမ်းသာကိုရှိမြဲပါစေဒီလိုပွားရပါပြီးတော့နောက်လာမှာဘုဒ္ဓဝါသံဝေသီဝါသဗ္ဗတတ္တဘဝံတုဒုက္ခိတ္တာဆိုတာဘုဒ္ဓဝါဆိုတာတန်မြာဖြစ်ပြီးနောက်ဖြစ်စရာမရှိတော့တဲ့ဘဝရဲ့ဆုံးတဲ့ယဟန္တာပုဂ္ဂိုလ်တွေသံဘဝေတိဆိုတာဘဝရဲ့မဆုံးသေးတဲ့ပုထုရှင်သောတာပန်တရားကအနာဂတ်ပုဂ္ဂိုလ်တွေဓာတ်တွေကိုခြံနှပုံထားပြီးတော့ဘဝရဲ့ဆုံးမဆုံးများစွာတတ္တဝါချမ်းသာကိုရှိမြဲပါစေလို့အဲ့ဒီလိုမေတ္တာပို့ရမည်ဖြစ်ပါတခါတတဝါကိုနှစ်ပုံထားပြီးပို့တဲ့မေတ္တာသုံးပါအပြင်သတ္တဝါကိုသုံးပုံထားပြီးပွားတဲ့မေတ္တာကြတော့တိကမေတ္တာခေါ်ပါအဲဒီမှာဘုန်းကြီးတို့တတဝါသာဝရဝနဝတိလာဒီဃဝယေဝမဟန္တာမိဟိမာရတကအနုကထူလာဒီပါဠိဂါထာချက်ဝက်မှာဘုန်းကြီးတို့တရားဝါသုံးပုံသုံးပုံသုံးလို့ရအောင်ဉာဏ်ဖြန့်ရဒီကဝါရှင်လျားရဲ့ခန္ဓာကိုယ်အတဘောရှိတဲ့သတ္တဝါနောက်နောက်ရတ္တလို့ပါတယ်တူတဲ့ခန္ဓာကိုယ်အတဘောရှိတဲ့သတ္တဝါမိစီမှာမရှိမတူအလေအလတ်အတဘောရှိတဲ့သတ္တဝါလို့ရှင်တဲ့သတ္တဝါဆိုတော့မွေတို့နှကားတို့တူတဲ့သတ္တဝါဆိုတော့လက်တူမရှိမတူဆိုတော့ဒီကြားကသတ္တဝါတွေသာသုံးခုကိုချုပ်ပြီးတော့ရှိတူအလတ်သုံးရခန္ဓာသတ္တဝါချမ်းသာကိုရှိမြဲပါစေဒီလိုပွားရတခါနောက်လာတဲ့မဟာတာခန္ဓာကိုကြီးမားတဲ့သတ္တဝါယာဟုအသူရိကြီးတို့ခန္ဓာကိုကြီးမားတဲ့သတ္တဝါတွေ
အလုကခန္ဓာကိုယ်သိငယ်တဲ့သတ္တဝါတွေမိရှိမှာအဲ့ဒီမရှိမငယ်အလေအလတ်သတ္တဝါတွေသုံးစုထားပြီးတော့ကြီးငယ်အလတ်၃ရခန္ဓာသတ္တဝါချမ်းသာကိုရှိမြဲပါစေ။တဝနောင်နာကမိရှိမှာရတကအနုကထူလာထူလာရှူတဲ့ဖြိုးတဲ့ဝါတဲ့ခန္ဓာကိုအတဘောရှိတဲ့သတ္တဝါအနုကကျုံနဲ့လီနဲ့ပိန်နဲ့ခန္ဓာကိုယ်အတဘောရှိတဲ့သတ္တဝါမိရှိမှာမရှုမကျုံအလေအလတ်အတဘောရှိတဲ့သတ္တဝါလူပဲသုံးမျိုးတော့ဝါတယ်လူပိန်နဲ့လူမဝမပိန်အလေအလတ်လူဒီလိုသုံးမျိုးအဲဒီမှာရှုကျုံအလတ်သုံးရခန္ဓာသတ္တဝါချမ်းသာကိုယ်ရှိမြဲပါလေအဲလိုပွားရအခုပြောခဲ့တဲ့မေတ္တာတွေကတခါလာအပေါ်မှာအရှိအဘွားချမ်းသာရကြောင်းအရှိအဘွားကိုရယူလိုတဲ့မေတ္တာပါဠိလိုဟိတာဓိကမဒိဗ္ဗာယမေတ္တာလို့ခေါ်တယ်။အရှိအဘွားချမ်းသာရကြောင်းကိုရယူလိုတာမေတ္တာမြည်သလိုတခါလာအပေါ်မှာအရှိအဘွားမဲ့လို့ခေါ်တဲ့ရှင်ရဒုက္ခရောက်ကြောင်းမလိုတာကိုလည်းပဲအဟိတာပဉ္စနာဓိဗ္ဗာယမေတ္တာလို့ခေါ်တယ်အဲ့ဒီမေတ္တာပွားနိုင်အောင်လို့လာဘရောဗရဏိကုပ္ပေထဓာတိမင်းကြီးထကတ္တရှိနံကံရှိဗျာရောဂနာပတိကသိညာဇိညာမညာသဒုက္ခမိတ်ရှိယဇရောအတူဆင်းရဲဒုက္ခရောက်တာဘာကြောင့်လဲတယောက်ကတယောက်ရိရိသိပြနေလို့အလေးမပေါ်ခင်ဆက်ဆံရေးအရှင်ပြေတော်လည်းပဲအလေးပေါ်လာရင်ခယံဒုက္ခဖြစ်ပြီးဆင်းရဲဒုက္ခရောက်။ဒါကြောင့်လူအချင်းချင်းလက်ပတ်ချင်းဟာဆင်းရဲဒုက္ခရောက်ကြောင်းတရားဒီတရားသိရပါစေ။လူအချင်းချင်းလက်ပတ်ချင်းသိရှင်းရပါစေဒီလိုပွားရ။တခါနာတိမင်းကြီးတကတ္တရှိနံကံရှိဒုတိယသတဝါတွေဆင်းရဲဒုက္ခရောက်ကြောင်းပြောသမ်းမှာတယောက်ကတယောက်ကိုအချင်းသိချင်းအထင်သေးတာမသိရင်တော့ဆက်ဆံရေးအရှင်ပြေဤအထင်သေးတာသိရင်ခိုင်ရန်ဒုက္ခဖြစ်ပြီးဆင်းရဲဒုက္ခရောက်ဒါကြောင့်အချင်းချင်းအထင်သေးခြင်းလည်းပဲဆင်းရဲဒုက္ခရောက်ကြောင်းအရှိအဘွားမဲ့တရားဖြစ်လို့အဲ့ဒီတရားကင်းပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဒီလိုမေတ္တာပွားရဓာရောဂနာပတိကသိညာနိညာမိညာကဒုက္ခမရှိရတတိယဒုက္ခရောက်ကြောင်းတရားကတယောက်ကတယောက်ဆင်းရဲတာကိုအလိုရှိဒီရောတို့မလိုပါဘူးကိုရောဒီလိုမဟုတ်ပါဘူးမိမိတို့ကဗုဒ္ဓရဲ့သားတော်သမီးတော်မို့လို့ဒီစိတ်တွေမရှိတာတော့ကဘာကြီးတစ်ခုလုံးကြည့်ရင်ဗုဒ္ဓဘာသာကလွဲရင်ရာသောအဖြစ်တစ်ဖက်သာဆင်းရဲတာကိုပဲအလိုရှိတယ်ကိုယ်သာချမ်းသာဒါကြောင့်အချင်းချင်းဆင်းရဲလိုခြင်းလည်းပဲဒုက္ခရောက်ကြောင်းတရားဖြစ်လို့ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေ။အဲဒီလိုမေတ္တာပွားတာကိုအရှိအပွားမဲ့ပယ်ရှားလိုတဲ့မေတ္တာသုံးပါလို့ခေါ်တယ်။ယခုမေတ္တာဘာဝနာတနည်းတနည်းကိုနှစ်ခေါက်နှစ်ခေါက်ရက်တွေ့ပွားကြည့်ရအောင်ရချက်ကုန်တည်းမြတ်စွာဘုရားအလုံးလိုက်ရှူကြရမြတ်လုံးလုံးညာစွာဘုရားဆန္ဒကိုရှိမြပါစေဥပယံဘေးသင်ရှင်ဝေးယေဤကြပါစေလုံးလုံးများစွာဘုရားတော်ချမ်းသာကိုရှိပြပါစေဥပယံဘေးသင်ရှင်ဝေးယေဤကြပါစေကြောက်ကြမကြောက်ကြမရမြစွာ
Thank you.
不把烟呗跟神威也一家把的如个亲近再把亲跟神家把的如个亲近再把亲跟神家把的亲自见亲近跟神家把的亲自见亲近跟神家把的亲眼如镜亲近跟神家把的亲眼如镜亲近跟神家把的我的没打都快拉的没打把我那设的你等你等你我那些那些秘密都我比比阿罗没打把我那不好意罗巴米罗拉米摩哈米那些米那些上面打都那个阿贝米哦应该那把的输的这样的哎呀罗巴德萨摩哈阿贝基乌萨米勒拉古以密达巴瓦那那尼片因在于因于都看上因于的古皮加巴西就出不毛来当一阿龙那边出当呀往风一些啊出当北面以做人内人内人阿巴都格鲁德玛内下比拉上比亚见比拉高木孤独感谁人啊没家把我拿的弄进东亚间把我拿高木孤独感谁人啊内人内人上演戏的面咱那高木比亚间咱那没有高木孤独感谁人啊一路包啊一路包啊绵绵的高木孤独感呀呀就叫就看看人秋变你让人机内板出来。就看看人的秋呀变呀你呀咱的呀让人呀。内板的呀都面孔没被没搬向他的孤独而且没地方。人年到尾巴的他而地年一张阿斗。每年里呀就天而他的孤报。孤立孤那面貌比人家的七八十公的地而他的孤报。内板骨面貌比如说出脑生活啊不是内板那手机一脑干那那干嘛如把阿如把地骨都不完动嘛碰动嘛就准备碰备不完那嘛有男人家看他妈吧有看这下我米下这丫头这帮阿对没提前地骨都安弄把这你知道的安弄把这不是内板骨是三亚八十公的地努巴扎巴里内邦古里山亚的片干嘛我地里大我尾巴嘎我地虎道我就卡卡的蓝的啦米照米的眼睛啊地带人家把这空的地啊
Thank you.